ကျေးဇူးတော်ရှင်ဧကမဟာပန္နိတဘုံကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်15ရက်12လ62ခုနှစ်၌ဟောကြားဆုံးမတော်မူသောဥပနိဒေယမမေဃပစ္စည်းဖြစ်တော်ထောက်ပံ့ကျေးဇူးပြုဖို့ဥကျော်သိန်းဒေါ်တင်လာတို့၏ကျောင်းစရအလူရည်တဲ့ချတရားတော်ဒါနကိုသိပြီလေလို့ဆိုရတယ်ဒါနကျေလို့ပေါက်ကြည့်ဒါရောမျိုးလို့ဆိုတော့ရုပ်ရှင်နဲ့ဆိုတော့ဘာလဲလို့ဘုဒ္ဓရဲ့ဒီကံရဲ့ကမ္မဘဝဖြစ်เสียတာရှိဒီကမ္မဘဝဖြစ်เสียဒီဓာတိရင်ကိုသိသလားဘုဒ္ဓဘုရားနည်းရတဲ့ဓာတိဖြစ်ဓာတိရဲ့မျိုးရှိတယ်ဘယ်လိုမျိုးရှိတယ်ဘယ်လိုမျိုးကိုသိတဲ့တမျိုးဘုဒ္ဓကိုသိတဲ့တမျိုးကိုသင်္ကေတမှတ်တယ်ဘယ်လိုလဲဆိုတော့ဘယ်လိုဖြစ်ဒီလိုတွေနာဘယ်လိုဖြစ်ပုံပြရသေးတယ်ဘုဒ္ဓရောဆိုတော့တရားတော်ဒါမဟုတ်ပါဘူးဘုဒ္ဓဆံမှာဘယ်လိုနေချင်းကိုကျင်းလာခြင်းသိခြင်းတို့မှာလောရဖြစ်တဲ့ဇာကောင်းငါးကောင်းနဲ့သိခြင်းသစ္စာဉာဏ်ကိုရမှုကိုဘုဒ္ဓရောဆိုတယ်ဒါကြောင့်အကျိုးကိုဆင်းရဲရှိတယ်လို့ဒီသိနေကျန်လာတော့မှတ်ရနော်ဘယ်လိုမျိုးသိပြီးမပြောရှိတယ်ဘယ်လိုမျိုးသူဒီဘယ်လိုကိုသိလိုက်တာပဲဘုဒ္ဓကိုဟူပြီးဘုဒ္ဓဓမ္မဘယ်လိုကောင်းနဲ့ပေါင်းတယ်လို့မညာပညာဟောနေတဲ့ဆရာသမားနဲ့သူ့ကိုဒီလိုပြောလို့သိတယ်ဒါကြောင့်ဒါနဒီဒီနေ့ကပြောခဲ့တဲ့အချိန်မှတ်ကြပါဥပနိဒေယဖြစ်ဆိုအားကြီးတဲ့အကြောင်းဖြစ်တယ်လို့ပြောကြဘာလို့ကိုယ်ကထားရမလဲလို့သတ္တံဥပနိဒေယဒါနံဒေတိသီလမာရိတိဝိဒရကမ္မံတော်ဒီဒါနံဥပါရေတိမေဃံဥပါရေတိဘုညာဥပါရေတိလို့တရားဟောတယ်ဒါသံဃာရီတော်လို့အားကြပါဓမ္မကိုကြောင့်ကျုပ်သိနိုင်တယ်လို့ပြောနေမှာ။ဒါကလည်းဒီဥစ္စာသံဃာကြီးရောအကြောင်းကျဆက်ကြတာပဲဆိုတာမှတ်လိုက်ပါ။ဒါနဥပနိဒေယမှုရှိပြီ။သတ္တံဗရာတရားကိုဥပနိဒေယမှုရှိ။ဒါနကြောင်းရှိ။ဒီဒီသေးပြီ။ဒါနကြောင့်ခံရတဲ့သတ္တံမာနိဒတံသီလံမာရိတိဒီရတယ်ဆက်ပြီးသဘောတရကမ္မံတော်တိဒါလည်းပြည့်စုံဒါနာဥပါဒေတိသံဃောလည်းရတယ်သမာဓိမေဃဥပါဒေတိမက်ကိုလည်းဖြစ်တယ်ဘိညာဥပါဒေတိဘိညာဖြစ်တယ်သမာပတ္တိဥပါဒေတိသမာပတ္ကိုလည်းဖြစ်တယ်ဆိုတော့ဒါကဘယ်ရင်ကိုယ်နဲ့ဒီကိုယ်ရောနဲ့ဘယ်ဖြစ်စီမှာသိရပေါ်တဲ့အသေးပဲလို့ဒီကိန်းကျန်လာတယ်မယ်နော်။အောင်လို့နေတဲ့တရားနန်းတဲ့ဇမသုဒ္ဓပိသူတဲ့ဒီလိုပဲပုဂ္ဂိုလ်ရဲ့အတူကျွန်တော်ဆက်နေအောင်ဒီတဲ့ဓမ္မဖို့သိပြီးနိုင်တယ်ဆိုတာကိုသိလို့ဆက်ရမှာဓမ္မကိုကျေးဇူးပြုနိုင်တယ်လို့ဆိုတော့ဒီကသမာဓိပညာတွေကိုလည်းသူကရကျေးဇူးပြုတော့လို့ပညာကိုရတယ်ဆိုလို့ရှိရင်ဒီဥစ္စာပညာရင်းနဲ့ကိုဖြစ်နေနိုင်တယ်ကိုယ်ကိုဖြစ်နေနိုင်တယ်သမာဝတ်7ပါးကိုဖြစ်နေနိုင်တယ်လို့ပြောခြင်းဘုန်းကြီးကိုတော်ရင်ကြားသိပြီးမှသူသိတဲ့ဉာဏ်တိုင်းအကြောင်းကျဆက်ကြတယ်။ဒါဓမ္မကို
ကျေးဇူးပြုနိုင်တယ်လို့သိသိချာချာယုံကြည်ရတို့ဒီရလို့ဒီကြောင့်တော့သိကြလားနေကြပြီသမတ်ကိုကျုံးမှရှိတယ်သိကြောင်းကြီးနော်သိကျုံးမှရှိကြသမတ်ကိုကျုံးနော်သမတ်ဒုတိတွေကလည်းလူကျုံးဖို့ဆိုတယ်ဒီမှာမှလိုက်ပါတဲ့သူကပေးရတာဖြင့်တရားနာဥပဒကမ္မန္တောဒီဇဏ္ဍဥပါရိမကံဥပါရိပညာဥပါရိသမာကတ္တေဥပါရိဒီဘုဒ္ဓကျိုးကိုပေးခိုင်းသူကလည်းဘုဒ္ဓကျိုးကိုမှတ်လိုက်မှန်တယ်မှတ်တာနော်ဒီဘုဒ္ဓကျိုးကိုဒါပြုလို့ပေးရပါလိမ့်မယ်အိုးငါပြောရင်ဒီနေ့ကြီးတတ်တဲ့ပညာနာနဲ့ရှိလိုက်တယ်ဥပနိစ္စတိရှိသွားဥပနိစ္စရမှာဘာဥပနိစ္စရလဲဆိုလို့ရှိရင်ဘုရားနေရတဲ့ဒီမှာလေဘုရားနေရတဲ့ဒီဆိုတာလည်းကြားလာမှညာဘဝပတ္တိရှိတဲ့ဒီတင်ပါတတိဘဝတတိရှိတဲ့ဒီဒီဆိုကြမှာတယ်အဲ့တော့ဘဝတတိဆိုတော့ဘာလို့ပဲရည်အားရှိတဲ့အကြောင်းဘဝတတိဆိုတာဒီအာဇီဝအကြောင်းတတိရှိတယ်လို့မှတ်လိုက်တယ်အာဇီဝအကြောင်းဆိုတာဒီဘာလို့လဲလိုက်တဲ့အခါကျတော့မဆုံးနိုင်တဲ့သံဃာသကောင်းတတ်တဲ့ရှိကြကိုယ်ကိုပြနိုင်တယ်ဆိုတဲ့အတိတ်ကိုယူလိုက်တော့ကြတယ်ဘယ်ကြောင့်ကျုပ်เป็นသံဃာဆုံးတတ်တဲ့ကြောင့်ကျုပ်เป็นနိုင်တယ်လို့မှတ်တယ်ဒါကြောင့်ဒီဥစ္စာသံဃာသုံးနိုင်တယ်လို့ဘုရားဟောပါလေမေတ္တာဥပ္ပါဒိမေကိုယ်ရဲ့ဖြစ်ခြင်းဆိုင်တယ်ဒီလိုလာတော့မရလေဆိုတော့ဓမ္မရဲ့နိဗ္ဗာန်ပါဠိတော်တာမရတဲ့ပုဂ္ဂိုလ်နိဗ္ဗာန်ကိုအောင်ပြီးနိုင်တယ်လို့မှတ်တယ်အဲဒီတော့မေတ္တာဥပ္ပါဒိဒီဟောတတ်တယ်ဆိုသံဃာဥပ္ပါဒိမေတ္တာဥပ္ပါဒိသမဘတ္တဥပ္ပါဒိဒီဟောတတ်တယ်ဟောမေကိုယ်ရဲ့ဖြစ်ခြင်းတယ်ဒါတော့သူကမဲ့ကိုဖြစ်စေတာလားလို့မေးတဲ့အခါကျသူကမဲ့ကိုဖြစ်စေတာကတော့ဒီဥပနိစ္စနဲ့ပြောတော့ပြင်ပါလေသူကမဲ့လို့ကိုလုပ်တော့အကြောင်းရင်းနဲ့ဆိုသူအားပေးတယ်ရှင်းရသူကမဲ့ကိုအကြောင်းရင်းနဲ့ကိုအားပေးတယ်အဲဒီအားပေးလိုက်တော့ကိုကမဲ့လို့ကိုလုပ်ပါတယ်သူတို့ကျိုးတယ်မဲ့ဝင်လာတယ်သူတို့သုံးတယ်သူနေပါမင်းနဲ့ဝင်လာတယ်အဲဒီကြောင့်တည်းကျမ်းမာကြလားလို့မေးတဲ့အခါကျတော့မရဘူးကြောင့်တယ်သူကအာဇီဝကြောင့်နဲ့ကျေးဇူးပြုလိုက်တယ်ဆိုတော့သူကမက်ကပြည့်ပြောတယ်အထုဖြစ်တယ်လို့မှတ်တာဘယ်လိုမှတ်လဲအဲဒါမက်ကပြည့်ပြောကိုအထုဖြစ်တယ်ဆိုတဲ့ဥစ္စာဒီကနေပါနဲ့ဘုသူကံနဲ့ဒီကျမ်းကကြောင့်မှလုပ်တဲ့ပုဂ္ဂိုလ်မက်ကပြည့်ပြောလုပ်တဲ့ဒီဥပနိယဒီဥပနိယမပိုင်သူ့ဘဝလည်းမရဘူးဒီပိုင်းကျောင်းတော်မပြည့်နိုင်ဘူးကိုယ်တည်းမှာလည်းဒီကလုပ်တဲ့စိတ်ပေါ်ကတစ်ခါဆရာသမားကောင်းလို့ကျုံပါမကျုံအဲ့ဒီမကျုံအောင်လုပ်တာကဥပနိယတဲ့မကျုံအောင်လုပ်တာကျုံအောင်လုပ်တာကဥပနိယတဲ့ဒီမက်ကိုအတုဖြစ်အောင်မကျုံအောင်လုပ်တာကဥပနိယတဲ့သူကကျုံအောင်လုပ်ကြလိုက်တော့ကိုကအထုလိုက်ကိုကယုံနာနေဖြစ်တဲ့ကိုရှိတယ်ကိုကယုံနာဖြစ်တဲ့ကိုရှိလိုက်တော့သူကပြောပြီးထားတော့ဟိုတဲ့ကိုယ်လည်းလုတ်ဖြစ်တာဥပမာပြောကြပါလို့ဆိုလို့ရှိရင်ကိုယ်ကဘယ်တော့ပြန်နေမှာဖြစ်ပါ့ဥပနိဒေကဒီသိရှိပြီးမှကိုယ်ကဘယ်တဲ့ဥပနိဒေကဒီသိရှိမသိမဖြစ်နိုင်တော့သုတ္တတိကျင်းတယ်လို့ဆိုကြမှာဒါပြန်ဥပနိဒေကဒီပြောဥပနိဒေကဒီပြောရည်လိုက်ပါရူပနိစ္စတိဆိုအာဇီဝကြောင့်ဖြစ်ဒီဆိုကြောင့်သူဒီမဂ္ဂတိဆိုထောက်ပံ့ပေးတဲ့ဖြစ်ပြီးတော့မှတ်လိုက်တာဒါပြန်အခုဘုရားဉာဏ်တွေသူ
nel mio comunque un sappi come mega così uva ne che ma va bene mega che io se ne va malalo non c'è niente ma se ne va non c'è uva ne che resta lo che io mi devo a paga uva ne che lo che io già uva già mi ne voy a uva ne che lo che io già no che parla con me ya tutto uva ne che adesso Karena zombie kalau karena ini ya takut, ini yang siapa mana, karena lagi. Bukan dia cek, itu komen naga dekat kita. Balik. Nomor ini naga ni mana itu ni mana? Kalau jenis bukan dia, bukan dia jenis yang ada loyang kita, itu semua. Saya in the long vision we see soတိုင်းနဲ့ပါအောင်မှာထုတ်ရပါအောင်မှာရောက်ရပါအောင်မှာဆင်းရပါအောင်မှာသမားနဲ့ပါအောင်မှာမလို့ဘယ်ကြီးကြံပါလဲဆိုတော့ဒီကနေ့ပြည်တာမျိုးဟုတ်တယ်ဟုတ်တယ်ပဲဓမ္မကိုရအောင်အားထုတ်တယ်ဥပနိစ္စကင်းရဖို့မရဘူးဘာလဲဓမ္မကိုအားထုတ်တယ်ညာဥပနိစ္စကင်းရဖို့မရနေလို့နေစားညလို့နေစားညလို့ညစားဒီလိုပုဂ္ဂိုလ်တွေရှိနေတဲ့ပုဂ္ဂိုလ်တွေကျတော့ဘုန်းကြီးရဲ့ဒီကနေဒီအတန်းဆက်နေအပေါင်းပေါ်ညာဆိုတာဒီနာမ်ပဲဒါကြောင့်လို့ဆိုရင်လက်ရှိဥပနိဒေကကျင်းနေတယ်လို့ဒီဓမ္မတွေကသိချင်တယ်ဟုတ်ဒါဖြင့်ဒီကနေ့ဥပနိဒေကကျင်းနေလေငါကပြည့်စုံတယ်သင်ညာဥပနိဒေကကျင်းနေဥပနိဒေကပြည့်စုံကဘုရားရှင်ကလုဘောရလုဘောရပြန်တော့လည်းသိက္ခာကြိရှင်ဘုရားသွားဖြစ်နေကြလို့ရှိရင်လည်းဓမ္မတွေခဏကပြောခဲ့တယ်ယတိစပါဖြစ်နေပြန်လို့ရှိရင်ဥပ္ပန္နမကပြည့်စုံရပါဒါဖြင့်သာသနာ့တော်ရဲ့နေရာသာသနာ့တဲ့ဉာဏ်ဝိပြနေတဲ့နေရာသာသနာ့တန်မြတ်လမ်းဆုံးကိုပြနေတဲ့နေရာကိုရောက်လာတယ်ပေသတ္တိကိုမေးကြတယ်ဥပနိဒေသတ္တိဒါကြောင့်ဥပနိဒေသတ္တိရှိနေတဲ့ပုဂ္ဂိုလ်တွေဆိုတော့ဒီမဂ္ဂပေကျော်သူကိုယ်ကိုယ်ရင်လောက်ဖြစ်တာလေဒါဥပနိဒေသံဃိသတ္တိပဲဆိုတော့ပြောကြဥပနိဒေပြည့်ကျော်သည်မဂ္ဂပေကျော်ဆိုပြီးကျင်းမေဃပစ္စည်းဒီနိဗ္ဗာန်ကိုသိတယ်သဘောပါကြဒီဝိနည်းရဲ့ပစ္စည်းကဘယ်ကျေးဇူးပြုမေဃပစ္စည်းကိုကျေးဇူးပြုတယ်ဒါပါဠိတော်ကကျေးဇူးတယ်ဓမ္မဥပါဒိဒီမေဃဥပါဒိကိုဓမ္မကိုလည်းဖြစ်စဉ်သင်တယ်သူကပေါ်ပြောထားတော့အဲ့ဒီကိုယ်နဲ့ယူခေါ်တယ်ငါသုံးလို့စကားမပြောဘူးခေါင်းနဲ့မှန်ပြောတယ်ဆိုတော့ယုံကြည်ပြီးကြလားတို့ဥပနိဒေပစ္စည်းကရတယ်ဒီမဂ္ဂပစ္စည်းကိုလုတ်ဖြစ်တာကိုကျင်းဒါကမဂ္ဂပစ္စည်းကိုလုတ်ဖြစ်တော့ကိုတဲ့ဘုရားအကြောင်းဆောက်ပြီးတာလားနာမည်နဲ့ပုဂ္ဂိုလ်ရဲ့ဆန္ဒကိုကျမ်းမာဖို့တို့မဂ္ဂပစ္စည်းကိုသူကနေပြီးအခုလုပ်တဲ့သူကလည်းဘာကိုသိပြီးပြန်တော့လို့မေးတယ်နဲ့ကြတယ်အာရုံပုဂ္ဂိုလ်ရဲ့စိတ်ကျမ်းမာမှုကျမ်းမာမှုအာယုဝနာဒုက္ခပလပရိပါဏဆိုတဲ့အဲဒီဘုရားကြီးရဲ့အင်္ဂုတ္တပါဠိတဲ့ဘောင်းဆိုတာဘာလို့လို့ဖြစ်နေတဲ့အခါကျတော့အသက်လည်းရှိတာဟိဘာကြောင့်လဲဒီလိုလုံးနေတဲ့အခါကျတော့နေဘူးရင်းနေနည်းနည်းလေးဒီကြောင့်လည်းဝင်ပြီးနေတဲ့အခါကျတော့ယောဂကအန္တရာယ်ကျင်းပြီးဒါကြောင့်ကြောင်းအသက်ကြီးတာလည်းပါတယ်ကျင်းမှာဘောနာနေဘူးရင်းနေဒီသံဃာတို့ပဲဒီဘုန်းကြီးတို့ဖြစ်တယ်မဲဖြစ်တယ်မဲမကျုပ်သွားခိုင်းတဲ့သံဃာသားရင်းနဲ့သံဃာနေနေတယ်တောင်းဆိုတဲ့ပုဂ္ဂိုလ်ကအသင်းကိုလည်းဒီလိုဖြစ်တယ်ကြဒုက္ခတဲ့ဒီမဲ့နေခြင်းတို့မျိုးမျိုးပုံပုံတွေတို့မတတ်ဘူးအင်းတိုင်းဒီတိုင်းမျိုးမျိုးရှိတာလေအဲ့ဒီဒုက္ခကိုတောင်းတဲ့ပုဂ္ဂိုလ်က
don't do that more people, who can't do that. Every time I need a generation, I am allowed to show you food, the little Yama, about me, and Yama, like that, career. You hear at the new, I saw you at the new. You from saying I am allowed to do. I am allowed to do the business and out of my I want to cut the last, but do by now. You know, you have to make sure. Not that I don't know. You do. In the sense, somebody never, the Kenya. Who will to have a thousand and the other I told it. That's the suggestion. That's all. You get them home. That's all. To the phone and the phone. So when they don't through to that, the flower of my hair, and tell them. These are all young music. I don't know nobody that you got. Why? The whole to that, I want to cover the brief and that to that. Don't do that for people. That's what you will do that. You don't know. Who can't come out? But I don't know. But they might not be now. Kenya will do that. Only Kenya party. Kenya is a local. You need that to don't do this and now you part one. But they are in a girl. Don't do it. I want to look up the break and not straight. The end of the body, the four or forest money. I don't hear another. Then you know, you're a book to the other. Then you're just an weekend there. Then you're boiling to go. Then you're giving them, then you're generating them with a blow on my throat. Who is ready? I will wear them to the same. Now you will wear them. Let's say who will let me. Sana who I will not pick up. Sana who, but you are not in now. Bala, I am black. Again. I do well in the own solution. When I go there, I address you there. Only so well, you should do well. The reason Balkan maybe the Halagan, no? The reason to go Balkan to the Navy to go to the Navy. So that you go, my friend. Yeah, I do this. I bet you. Oh, my God, some day the moon. Oh, my, I am like this. Oh, my goodness. Then I go eat some of it. Oh, there. Somebody say, somebody did it. Young men say, young to yet. Soon as young people are there and I've had it. Go to my gym. I mean, if you're like, hey, you're going to have your own example. If you're like, you're going to I think that you're going to your arm of the world to be like a solution. Daniel, look to the other solution, the jungle, to go and plan with your money. You know, that's young Lula, Nami of Lula. Nami of Lula. I use another couple of brief and not to that time. Having a good Nami of Lula, poor mother, Nami of Jaya, to that little. You know, she's in that Malay. When you're Nami of Lula, Nami of Jaya. Didn't Jaya, may I will judge him from the Giga Hotel. If you were by your own, I'm using a garage, and I don't like to get to work.
ကိုယ်ဖြစ်ခြင်းဓမ္မရာကတော့ဘယ်နဲ့နာမျိုးစုနာမျိုးတွေ့ရတယ်ဝဲနာမျိုးစုနာမျိုးတွေ့ရတယ်ဝဲလို့ကျောင်းရဲ့အကြောင်းမှလောက်တဲ့ပုဂ္ဂိုလ်တို့နာမျိုးမြတ်လို့တဲ့ကိုယ်နာမျိုးရရပြီဆိုတော့ဒီကမှာဘုဒ္ဓံကပညာရေးတက်တော်လောကရာယနိဗ္ဗာန်ကမိပညာရေးတက်တော်လောကနေရာယနိဗ္ဗာန်ကမိလောကကနေလောကကမှပညာရေးကပညာကြီးလည်းတက်တော်နဲ့သုံးပြီးဘောကြတယ်ဒီကပညာလူရောက်တာပါတော့ဘုရားလည်းပါရဒါဖြင့်ဒီပညာကိုရတဲ့ပညာရေးတက်တော်လောကကနေရာယနိဗ္ဗာန်ကမိဘာသာပြန်လောကနဲ့ပညာရေးကပညာကြီးလည်းတက်တော်ကိုရတာအမြတ်ဆုံးတယ်ရာယံပညာရှင်ပညာဒီနိဗ္ဗာန်ကမိဘုရားဒီသနာတို့ကိုဖောက်ပြီးနိဗ္ဗာန်ကနာတတ်နေနိုင်တယ်ရှင်ပညာဒီဘုရုကိုထိုးပေါက်နေနိုင်မှာတော့စိတ္တဇာတိကြီးကိုထိုးပေါက်ပြီးကြလားဘုရားရှိသင်္ကိုရှိဖြစ်တဲ့နိဗ္ဗာန်ကနာတတ်နေနိုင်တယ်သင်္ကိုရှိဖြစ်တဲ့နိဗ္ဗာန်ပါဠိရတနာပဌာနာတိသာသသင်္ကြန်မာခြင်းကြောင့်ဝေဒနာတိဤသဗ္ဗမတို့ကြောင့်ဓာတိဘဝပြိက္ခေဓာတိသရဗျာတိမရဏကိုနေနေဒါဖြင့်ဒီထဲမှာပညာလူရဲ့အတွက်ဘုဒ္ဓဉာဏ်လေးကားလို့ဆိုရင်တဲ့အမြတ်ဆုံးလို့ဖြစ်တဲ့ပုံလူဝဲတဲ့လူရဲ့တူရဲ့ပညာတူပါအမြတ်ဆုံးရှင်းဘုရားရတော့ပါပြန်ရဒီပညာကဘာရှိနေလဲဆိုဘယ်မှမထိုးဖောက်နိုင်တဲ့နိစ္စလက္ခဏာလက်လက္ခဏာအနတ္တလက္ခဏာဝိဇ္ဇာတိကနာတိကိုဒီပညာကထိုးဖောက်နိုင်လို့ကြောင့်တို့မှလည်းမညာပညာကိုလိုရည်နဲ့ရပညာမလိုဘူးတဲ့ပုဂ္ဂိုလ်များပညာမလိုဘူးတဲ့ပုဂ္ဂိုလ်မရနိုင်ဘူးဆိုတော့ဟုတ်အာယုဏဒုက္ခဝေဒိဗ္ဗနာဆိုရည်ပဋိပန္နဆိုတဲ့ပညာပဲအဲ့ဒီပညာကိုသိရတယ်လေလောကထဲမှာပြန်လူရမှာပညာလူရဲ့အမြတ်ဆုံးပညာရေးသိဖို့လောကသမင်းလောကသမနဲ့ပညာရေးပညာလူကြီးကလည်းသိဖို့အမြတ်ဆုံးဒီမှာအဲ့ဒါကြောင့်လုံးလို့ဆိုတော့ဘုရားခင်ဒါသုတ္တန်ကြီးပါဠိတော်ပဲရာယပညာရှင်ပညာရှိနိဗ္ဗာန်ကမိသူများမထိုးပေါက်နိုင်တာကိုထိုးပေါက်ပြီးကြတာမြင်နေတယ်။ဒါကနေဒီမှာလည်းမြင်နေတယ်နိဗ္ဗာန်နဲ့မြင်နေတယ်။ကျင်းသာသဆိုရင်ရာရောမှာကျင်းဗဒနာတိခဏနေကြတယ်နော်ဒုက္ခလက္ခဏာအနတ္တလက္ခဏာနိဗ္ဗာန်တို့ကိုသိ။ဒါအဲ့လိုသိတော့ဘာဖြစ်လဲ။ဒါရှိဘဝပြိစ္ဆေ။ဒါရှိလာရတဘဝအကုန်ကုန်ဘုရားမြတ်ကုန်မျိုးပြောတယ်။ရှင်းလား။အဲ့ဒါကြောင့်ဒီနေ့ဒီဘဝဒီပညာလူဘဝဖြစ်လို့ပဲကြောင့်ဘုရားကပညာရတယ်။ဘုပညာရတဲ့ကြောင့်မထိုးပေါက်နိုင်တဲ့ဒီလိုသာပြုကြီးကိုလည်းထိုးပေါက်ပြီးကြလားတဲ့။ဒါတိတရားမရဏကြီးကိုညာကိုလည်းသူဒီကျေးဇူးတင်တယ်။ဆိုတော့အမှန်ဘုဒ္ဓံတဲ့ပညာလူဘဝပဲလို့ဆိုလို့ရှိရင်ဓမ္မကြီးမြင်ကြရမှာပြောမှန်ပါတယ်။မှန်ပါဗျာ။ဒီနေ့ဒီဘဘာဒီဘအဲဒီပညာလူဘပဲလူတဲ့ပုဂ္ဂိုလ်မှာဘာရမ်းဒီအမြတ်ဆုံးရပညာရေးတဲ့လောကကိုသုတ္တနိဗ္ဗာန်ပါဠိတော်တဲ့ဆရာရှင်ဘုရားကြီးကိုယ်တော်နဲ့သောတော်ကပညာလူကိုပို့မှာလေဒီပညာရတော့ဒီပညာကဘာတော့ဘဝသိသိနိုင်ပါသိသိကိုယ်ရဲ့ဘဝသိတော့မှာလေဘဝဆိုတာဒါဒီဘဝပြိစ္ဆာန်လို့ဘုရားကဟောတော့ကြောဒါဒီတရားပြရင်းမရဏဆိုတဲ့ဘဝကိုပုံသိနိုင်တယ်ဆိုတော့ဒါလေဒီကျန်ကြရမှာတွေကသိပြီးချက်မှတ်ရပေါ်ကြဒီကဖိုက်တခါဒီဟောဒီသိကြောင်းလားဒီလိုလေဒီနေ့ပညာကိုပညာစုရတဲ့အတွက်ဘုရားရဲ့ဒီပညာရတာလေဧကံဆိုတာကိုလည်းကြည့်လို့ကြောင်း
ဒီပညာတွေကလည်းသင်တယ်ကိုယ့်အတွက်ကိုပဲနဲ့ဘဝသိလို့ရရတာပဲလို့သိတယ်ကိုယ့်အတွက်ရတယ်ဘာလို့ကိုရဘဝသိလို့ရတယ်ဆိုတော့ဘဝနိရောဓနဲ့ဘောကြဘောနိရောဓဘောရည်ဆိုခြင်းနိဗ္ဗာန်နဲ့နိဗ္ဗာန်ဟောဒါဖြင့်ဘုရားကိုလည်းနိဗ္ဗာန်ရရောက်ခြင်းဘုမှာလည်းနိဗ္ဗာန်ရခြင်းဖြစ်တဲ့တရားဆန်းတယ်ဟုတ်လားကောင်းပြီတဲ့ဒုက္ခနိဗ္ဗာန်ပါဠိတော်မှာဘုရောရင်ဟောဒီဖြစ်တဲ့ကြောင့်အင်္ဂုတ္တတဲ့ဒုက္ခနိဗ္ဗာန်ကိုဟောနေတယ်တဲ့အဲ့တော့ဒီပညာရောက်မဟောလို့ရှိတယ်ရှင်ဒီဘုန်းကြီးကအားလုံးကိုနားရတဲ့နေရာတွေမှာဒီလိုဒီပညာရောက်မှာဘုရားရှင်သိကြတယ်ကျောင်းနေတာကငါးမျိုးတဲ့ပညာပေါ့ဒီပညာဒီလိုပါလို့တဲ့အတွက်ဘုရားလည်းပြိတ္တပါကံဆိုတဲ့ပညာလည်းမရဒီပညာကိုရတဲ့ပညာကတမ်းမြတ်ဒီကလာဓာတိပြမရဏရဲ့ဘုံထုံးရကိုကိုယ်ရင်းအဲ့ဒါဘာကိုလည်းရောက်နေနေနေကိုယ်ကိုယ်ရင်လည်းရောက်သွားနိုင်တဲ့ပညာရတဲ့နေကောင်းပြီတဲ့အမှန်တန်ဘုဒ္ဓနဲ့နေဆိုတဲ့ဥစ္စာဖြင့်သိချင်တော့ဒီတကဒီတကယ်နှလုံးသိနေတယ်သင်ညာနဲ့ပါနဲ့ဒါကိုဒီလိုသင်ရဓမ္မတွေတရားတို့ခိုင်းဒီကျိုးတဲ့ညာဒီသာမြတ်ဒီအဲ့ဒါကျိုးတဲ့ညာဒီဆိုတဲ့ဘုရားမှန်တာဒီကုန်းနဲ့ဆောက်နော်ဘုရားရာရတာပြန်တော့နော်တရားပဒံတရားဘာကြောင့်လို့ဆိုတော့ဘုရားရှင်ကိုယ်နဲ့ကြီးတာဟောတော့ဘာလဲလောကကြီးမှာဉာဏ်နဲ့အပါးစုမှာနေကြတယ်ပေါ့ဉာဏ်နဲ့အပါးမဆိုလို့ရှိရင်နေကြတယ်ဘယ်လိုပါတော့တဲ့နည်းကိုဘုရားတန်ပါတဲ့လို့ဆိုလို့ရှိရင်ဘုရားကြောင့်မှတ်ကြဘုပုံထားတဲ့သိရှိတာတနေ့ရင်းနဲ့ဒီနည်းနဲ့ပို့ပြီးမစမ်းနေတော့ဘူးလို့ဒီကောင်းမယ်ဆိုလို့ကြောက်ဒီနည်းနဲ့ပို့ပြီးမစမ်းနေတော့ဘူးလို့ယူသွားတယ်ကွာဒီနည်းနဲ့ပို့ပြီးမစမ်းနေတော့ဘူးလို့လက်ကျရောက်မှသိရှိဒီနည်းသေးလို့ရှိရင်ဒီကွာမသေးရင်ဖြစ်တယ်လို့ဖြစ်နေတယ်မသေးရင်တော့ဖြစ်တယ်လို့ဖြစ်နေတယ်ဒီလိုတဲ့ခါကျတော့ဘယ်နေရာမှာသိသွားကြမှာသူတို့ဘယ်ကမှမရှိဘူးဆိုတော့ဒီသက်တယ်ရတာလေအဲဒီလိုတဲ့ပုဂ္ဂိုလ်ရှင်ရတဲ့ပုဂ္ဂိုလ်လည်းမရှင်ရတဲ့ပုဂ္ဂိုလ်မပြောတော့ဘူးမပြောတော့ဘူးဆိုင်ရဆုံးကြီးကြတယ်ဘာမှမရင်ဆိုရဗလာတော့ဖြစ်တယ်ဘယ်မှာရှိသေးဘာမှမရှိဘူးဆိုတာကိုနဲ့ကျန်တဲ့များသိထားပြီ။ဩဉာဏ်ဉာဏ်ကမျိုးဖို့ပြေကဉာဏ်ဉာဏ်ကဖြင့်ဉာဏ်ဉာဏ်ပါလို့ဆိုဒီဖို့ဒီနေ့ကိုကြွားဝါမှုရဲ့သောက်တမ်းပဲဒီလိုကြည့်ရမှာဟုတ်ပါဒါကသိတယ်မလားကျန်ဘယ်နဲ့ဉာဏ်ဉာဏ်ကမီးဘုရားမနေရလို့သောက်တမ်းမှုရဲ့ပြောပတ်လိုက်ရတဲ့ရှင်ဒီကြည့်ရမှာပရိသေရဲ့ပြောရတဲ့သိတယ်နဲ့တော့ဘုရားပရိသေတဲ့ကိုအဲ့ဒါကဘာလို့ဆိုတော့ဘုမာကုံပြောတဲ့သိတယ်များမှာပရိသေတဲ့ကိုပြောတာကျိုးတယ်မလားကျန်ဒီကမိလောင်သွားတဲ့ပုံသွားဒါဖြင့်ယမင်းနာကမိကနန်းတယ်ဒီကမိကအနည်းငယ်ပါတဲ့သိကျတယ်နော်ဒါဖြင့်ဒီကဒီလိုလက်ဒီဇမန်ဒီလိုဒီလိုများသေးတာတဲ့ဒီလိုနဲ့ဆဲကရလိုက်တာလားလို့မေးလို့ရှိရင်ယမင်းနာပါလည်းမဆိုင်လို့အဲ့ဒီကရလိုက်တာဒါဖြင့်ဒီလိုဆွဲထုတ်လို့ဒါကဓမ္မပဒ
ဓမ္မပဒဓမ္မပဒမှာလာတော့ဟိုတဲ့ဟောမရဏမေးလောင်သွားတယ်ဘုံတဲ့ကြောင်းဒါနဲ့မရဏမေးဘုံကပါဆိုင်နေမဆိုင်ပါဘူးကိလေသာမေးလောင်တော့ကြောင်းတာပါမင်းသုံးမိတယ်လောင်တာကြောင်းတာဟောဒါဖြင့်တရားမျိုးကိုပြင်မဲ့ထုတ်လိုက်တဲ့အခါကျတော့ဒီနာမျိုးတွေကဆွဲထုတ်နိုင်တဲ့နိုင်တဲ့တည်းရှိတယ်။ဒီလောက်နဲ့ပြန်မှာဆွဲထုတ်ကြတယ်အများကြီး။ဘာနာမေးကမှာလို့ဆိုလို့ရှိရင်လည်းအားရကြမရှိဘူး။အဲဒီမေးတွေကမှလည်းဆွဲထုတ်ရတယ်ဒီရူပိုင်းတုံးဆိုတာလည်းတဲ့ဆွဲထုတ်တယ်။ဘယ်နဲ့ဆုံးကြရလဲ။ဆွဲထုတ်တဲ့ပိုင်းလေဆိုတာသိကြကြ။ဒါမထုတ်တဲ့ပုဂ္ဂိုလ်ရတယ်ဥမာနဲ့ဒီလိုဆွဲရတာလည်းဒီမနေ့ဆွဲဆိုပါတယ်။ဒီလိုကိုယ်ခံနေဖြစ်တဲ့အနေရှိတာမနေ့ကသက်ဆောင်နေဒီအောင်တဲ့ဘုံကဒါလေးလည်းမပြောဘူးဘုရားချုပ်တယ်ဒီလိုဆိုလို့ရှိရင်မိမိကသွားလို့ရှိရင်ဒါကြာဒီကြောင့်ကဗျာဝိလုတ်လိုက်တဲ့တဲ့မိမိကလောင်းနေတယ်ဒီလိုတည်းကဇတ်တော်ကဆိုတဲ့မိမိတွေကမှလည်းမင်းတွေကမှဆက်တယ်ဒီလိုသမီးတွေလောင်းမဲ့ခဲကမှလည်းဆက်ထုတ်တာလေဆိုတော့ဒီပိုင်းလုံးတော့မေးအဲဒီကြောင့်လည်းကြောင့်မှပဲပိုင်တယ်လို့ဆိုတော့ဒါဖြင့်တို့တွေဒီနေ့ကမလောင်မာလားလောင်မာလားလို့သတ်တယ်လေလောင်မာမရဏနိတိယမင်းကြီးသိကြတော့ပါတယ်တဲ့မင်းကြီးကလည်းနောက်ကိုတို့နောက်ပါဠိမှာဘုရားပါဠိမှာနေတယ်ဘိညာသိမ့်ပိုက်ဘုရားရိုင်းကျန်တဲ့သွားပြီးတော့မသွားဘူးလေသွားပြီးသိကြအဲ့ဒါနောက်ကြတော့အင်းရှင်တွေအကျဉ်းသူတိုင်ရှင်တွေကနောက်ပြည်တော်ကဥပဒေတွေပါနေလောက်ပါဘူးနောက်ပါဠိမှာသင်လာတယ်ဒါကြတဲ့ရှင်လည်းသက်ထုတ်တဲ့မကျမပါဘူးနင်းသိယူသွားတဲ့လောင်သွားတဲ့ဒီကပါတော့မပါသေးဘူးအဲ့တော့ဒီသက်ထုတ်ထားလိုက်တဲ့ဖြစ်စီဟာသူတို့ယနေ့ကတော့ပြေးရမှာလည်းဆက်တယ်ဘုရားကမရဏမေးတဲ့မှာသက်ထုတ်ထားတော့ဘိုးတဲ့ဒီလောက်နဲ့ပုဂ္ဂိုလ်ကသောမထုတ်ကြလို့ရှိရင်ဘုရားမှာတည်းရဲ့တန်းနဲ့လောင်လဲလောင်နေကြတယ်ဒီများလည်းမြန်တော့ကိုယ်လည်းလောင်နေတာလောင်နာတော့လောင်နေတယ်လောင်နေအဲဒီလောင်ပြီးကြတာနေတဲ့ချင်းမှာသောမထုတ်ကြလို့ပြန်လို့ရှိရင်လည်းဒါမိုးလောင်ခံရတဲ့ပုဂ္ဂိုလ်ဒီမှာဆိုရကြမိုးလောင်နဲ့ခံရသေးတယ်သောမထုတ်တတ်တဲ့အတွက်မယုံကိုသေးတယ်ဆိုလို့ရှိရင်လည်းဒါငင်းရမရှိတော့ဘူးဒီလိုဒါပဲနေဥစ္စာဘုရားမေတ္တာဘုရားမေတ္တာဆက်ထုတ်တာမိုးရတယ်ဒါကြောင့်ဘုရားကမြေဘုန်းကြီးတွေလည်းကျင့်တယ်ဥဒ္ဒနဲ့ရောင်းစနေလေဒီကမင်းကလည်းလောက်ပါဘူးသဘောကျမနမေးရတယ်သူတို့အကျဉ်းနဲ့သိကြပြီသိတဲ့ရုပ်တွေကတိုင်းမနမေးတော့မဲ့အကျဉ်းမှာမပါဘူးဆိုတော့ဒါကြောင့်နဲ့ဘယ်လိုကံကြရတဲ့ဒီကသေရကြရဓမ္မဝရပြီးတော့မျိုးရမယ်တဲ့အချိန်မှာသုံးထုတ်တဲ့လူတော့ဘောကမှာရုပ်ဆိုးကြီးတန်လာတော့နာမမြင်ဘူးဒီကသိတာဟုတ်သဘောပါကြအဲ့ဒါဖြင့်မလို့ရမကန်းရမပေးရမကန်းရမိရလည်းလောင်းနေတယ်ဒီကမိဒုက္ခမိတွေကလည်းလောင်းနေတယ်ဒီလောင်းနေတဲ့ကမှာပဲဆွဲမထုတ်တော့ဘူးဆိုတဲ့ပုဂ္ဂိုလ်ချင်းဒီလိုမျိုးယူထားတယ်ဆိုင်ကြည့်နေတယ်သူမတူဘူးဆိုင်ကြည့်တဲ့ပုဂ္ဂိုလ်နဲ့အတူတူဖြစ်ပါလေအဲ့ဒါတွေထောက်ကြည့်တော့ဘုရားရှင်ကိုယ်နာကြီးဟောတယ်မှန်ပါဘူးမှန်ပါပဲလေလို့ခင်ဗျားတို့ဘာလို့တောင်းတာမရဏမီးလောင်တဲ့ဘာမှကိုမကောင်းဘူးဒီမီးလောင်နေတာသဘောကျမင်းလေးတွေလောင်နေတော့ဆိုင်ရပါဘူးသခုံးလေးတွေလောင်နေလာမရပါဘူးပုံမဲ့ပါသွားတာပါပဲအဲ့တော့
လူရဲ့ဆိုတဲ့ဒီကရမတွေမှားလိုက်တာတဲ့မိရဲ့ဆဲထုတ်ပြီးကိုယ်ပိုင်ကြည့်ဖြစ်တယ်လို့မှတ်ပါတဲ့သူများရသွားတယ်ဒီလိုမျိုးလိုက်တာကျင်းလားမိရဲ့ဆဲထုတ်တဲ့ပုဂ္ဂိုလ်အားဘယ်သူပိုင်လို့ဆဲထုတ်တဲ့ပုဂ္ဂိုလ်ဒါမလို့တဲ့ပုဂ္ဂိုလ်မှာကျင်းကိုယ်ပိုင်ကြည့်ဖြစ်နေဒါဖြင့်ဒီလိုတောင်းလို့ပုံလေးတွေကဒါတိုင်းပေးကြည့်သွားတဲ့ပုဂ္ဂိုလ်တွေကြတာဘုန်းနဲ့ဆိုတော့ကျင်းလားဒါမလို့တဲ့တော့ဒီတော့ဖြင့်ဘုန်းတော်ကမင်းဝန်တောင်းနေတဲ့ပုံဘုန်းတော်ကဒီကနေ့ဒုက္ခမျိုးဖုံးတော့ကျင်းလားအဲ့တော့ဒီကနေ့ဒုက္ခမျိုးတွေကမှရဲစာကိုဆွဲမထုတ်ဘူး။ဆန်းရပညာတွေဖြစ်အောင်ဆွဲမထုတ်နိုင်ဘူးဆိုလို့ရှိရင်ဒီလိုမိုက်မဆိုရဘူး။ဘာကြောင့်လောင်မာသေးတဲ့ကနဲ့ဆွဲမထုတ်ဘူး။လောင်နေရသေးတဲ့ကနဲ့ဆွဲမထုတ်မိတဲ့တဲ့။ရတဲ့ခင်ကိုယ်နဲ့ကြီးတွေကားတယ်ဆိုလို့ရှိရင်အလုံးပြည့်တင်တယ်ဆိုတဲ့လေးတွေရှင်းရတယ်။သဘောပါ။ဒါဖြင့်အဲ့ဆွဲထုတ်တယ်နီးဒါရဲ့ဘုရားရှင်ကကြားရတယ်မှာဘုရားကြီးဖြစ်သွားပြီမဆိုနိုင်ဘူးဘာဖြစ်လို့လဲဟုတ်ကဲ့ဘာလို့လဲဘာဖြစ်လို့လာမှာလဲဆိုတာကတော့ပြောဖို့မလိုတော့ရှင်းရတယ်တော့လို့ရှင်းရင်လာမှာမင်းတော့တခုဆိုရန်သူဘောတော့ဟုတ်လားဘုန်းကြီးမိတ်ဆွေကဆိုတော့ဒီနေ့ရန်ကုန်တိုက်ရေးသွားတယ်ဆိုတာတွေကကြားလိုက်တယ်နော်ကြားတယ်အသေးကပြည်ကြတော့သူဒီဘုံယူသွားတော့ဟုတ်လားတော့ရမီးလောင်သွားမဆိုနိုင်ဘူးခန္ဓာရင်ခန္ဓာရဲ့ပြည့်စုံလောင်မဆိုနိုင်ဘူးအဲ့ဒါတွေကဘာဖြစ်လို့လဲလို့မေးတဲ့အခါကျတော့ကိုယ်ပဲနှုတ်တယ်မီးလောင်နေတယ်ဆိုတော့ခန္ဓာကမီးလောင်တာကြီးခန္ဓာကိုယ်ရဲ့ဘာလဲမီးလောင်တာကြီးဖြစ်ဖြစ်ရအောင်မီးလောင်တာကြီးရှင်းလားအဲ့ဒါဒါရီကဘာလို့ဘယ်လိုတင်ကိုယ်နဲ့ဒီကသူပြင်းနေပါသံဃာကြီးကြတော့မင်္ဂမင်းတွေတိုင်းအင်းတင်တွေကျမ်းပရိနိဗ္ဗာန်သံမယ်กว่าနိဗ္ဗာန်နန္ဒရဒီလိုတိုင်းနဲ့သိတယ်မင်္ဂတိုင်းသိတယ်ဒီတိုင်းနဲ့သာလို့ရှိရင်လူနေတယ်ဒီနေရာတော့ပြိဋိဘံသံဃာနဲ့ဒီနေရာကဒီနေရာကြီးရတဲ့ပုဂ္ဂိုလ်တွေရှိပါရဲ့အလုံးစုံဒီနေရာမှာပြေးလို့တိုင်းနိုင်ငံလေးပြေးလို့အမလေးဒီတော့မင်းဒီနေရာတိုင်းနိုင်ငံပြေးတယ်ရှင်လားတိုင်းနိုင်ငံမပြေးဘူးကွာငါကုသဝရီကုသဝရီကိုကြည့်ကွာငါမန္တမင်းစัจ जा နဲ့ဖြစ်တယ်ဒီနေရာအနည်းကိုပြောပြမယ်ဆိုရင်ဘာလဲတစ်မျိုးလုံးမှာဒီတိုင်းဒီတိုင်းဆန်းတိုင်းသုံးပါဉာဏ်ဉာဏ်စင်ကြံဆိုတဲ့ယရနာတွေပရမယရနာတွေစัจ जा ယရနာတွေဆိုတာကတော့မင်းတို့စัจ जा နဲ့သုံးကြတယ်အကုန်ပြည့်ပါငါမှသတိငါရရှိတယ်အဲ့ဒီသတိငါရပါတယ်အရှင်မင်းကြီးပါလို့ရှိတယ်ဆိုပြီးကအမြဲတမ်းဘုရားလည်းမျက်စိကိုမြင်ရတဲ့ပုဂ္ဂိုလ်ဘုရားငါစမ်းကြည့်တယ်တဲ့စမ်းကြည့်တဲ့အခါကျတော့ရှင်ကဲမင်းတို့လို့ရှိတာပြောမယ်ဆိုလို့ရှင်ပြောမယ်ဆိုလို့ရှင်မင်းတို့ကြရအောင်ရှင်မင်းရဲ့ဒါလည်းဒီနေ့ဆုံးတယ်ဆိုတော့ဒီရေထဲမှာရှိတယ်ကိုမြင်တယ်ဘုရားဆိုတော့ရဟနာဆောင်ကန်းရှိအဲ့ဒါကုန်တယ်အဲ့ဒါဒီတစ်ခေတ်တွေကအဲ့ဒါတွေနဲ့ငါကွာမြို့တွေပြတယ်ကျဲလိုက်ဒီကကအမြင်မျိုးပုံမျိုးရှိတာပဲတဲ့ဘုရားသင်္ခါရတရားတွေမိစ္ဆာမိလောင်တော့တိုင်းကြီးကြီးကွာဘယ်လိုလုပ်မှာလဲကွာအဲ့ဒါဘယ်လိုအားလုံးတော့မဲတော့မင်းကတိုင်းကြီးငယ်လေးအလောင်းမလာဘူးဆိုတော့ငါနောက်ကြောင်းပြန်ပြီးကြတော့ကျေကျေဖြစ်ပါတယ်တဲ့ဒီသင်္ခါရတွေမစွန့်နိုင်လိုက်တာပဲကွာဟင်းမစွန့်နိုင်အခုဘာရှာတွေ့တယ်တော့ငါရှိတော့မှကျိုးနေနေငိုးနေနေနဲ့ကျိုးကြီးတွေနဲ့တွေ့တိုင်းတွေထားပြီးကြတာစေကောင်းလေးတော်ကြီးအကုန်ပြည့်စုံပြီ။ဘာမှစေကောင်းလေးအဲ့ဒါတွေကိုဘုရားကမင်းရှာကြည့်သေးတယ်။သံဃာရများသိကြတယ်ကောင်းတယ်။ဘုရားမလုပ်တဲ့ပုဂ္ဂိုလ်တော့မှသိကြတယ်ကောင်းပါ။ဒါဟော
ရှင်းလားအဲ့တော့တိုင်းဒီဘယ်လောက်တော့ဘုံကံပါရမီနဲ့ရှိတဲ့ပုဂ္ဂိုလ်တောင်မှမနေ့ကဇတိနိစ္စရာမီမရဏမီတွေသာတော့ဘောတော့ဖြစ်ပြီးအခုကုသရီတိုက်ပြည်ကြီးကအခုမန္တမင်းတိုင်းအမွေးတာကျသင်္ခါရအိဋ္ဌရောက်သဘောပါကြအဲ့ဒါရောက်ပါတယ်ဆွဲထုတ်တဲ့ပုဂ္ဂိုလ်တိုင်းတော်တာကွာတဲ့ဆမ်းမထုတ်ရင်လည်းတနည်းနဲ့တော့ရှင်းလားဆွဲထုတ်တဲ့ပုဂ္ဂိုလ်ချင်းကိုရင်ရကြတယ်အခုဒီနေ့ပြောလိုက်တဲ့ပြန်ဆွဲထုတ်လိုက်တဲ့အတွက်ဒီပြန်အရေးမရှိပါဘူးအာယုံနာဒုက္ခဗလအရေးမရှိပါဘူးဘုဒ္ဓပဏ္ဏဆိုတာဆွဲထုတ်လိုက်ရပညာဆွဲမထုတ်လို့ချင်းမရဘူးဆိုတာသိကြကြဟောင်းပြီဒါဖြင့်ဒါနအလုပ်ဆို냐တော့လေတဲ့ဝိပဿနာဆံရတဲ့ဒါနတရားတော်မှာဆက်လိုက်သမှာအမြတ်ဆုံးဟောအနိစ္စတွေပဲဒီနိစ္စတွေကျန်နိစ္စတရားတွေကိုဘုရားကုံတယ်သေဘကုံတယ်ဒီဘာလဲလို့ဆိုရဥစ္စာငါကအနိစ္စတွေကိုဒီတိုင်းနေတဲ့ကုံဟုတ်ပြီလားဘုရားအကြောင်းကဘုရားလုပ်လိုက်တယ်ပုဂ္ဂိုလ်များကတော့ကျင်းနောက်ကနေရင်ကြည့်ရဖြစ်တယ်ဒီလိုပြလိုက်မှမဖြစ်ဘူးဆိုတော့သောကပတိကလိုက်ဒီဟာတွေကတော့ဟိုတဲ့အလောဘဒေါသအမောဟလိုက်ဟောလားဒီဟာကအဒေါသအမောဟလိုက်တယ်ဆိုတော့အလောဘဆိုတာမလို့ချင်ဘူးအဒေါသဆိုတာမေတ္တာဆံအဲတော့အလောဘဆိုတာကိုယ်ဒီစိတ်ဓာတ်နဲ့ရှင်ပြီးတော့မှာပဲဒါကြောင့်ဆွမ်းလိုက်တယ်ဆိုတာအရောဂါဆိုတာဒီသင်ကြားဖြစ်ပြီးအင်းရပါတယ်အရောဂါနဲ့ပါအမောဟဆိုတာပညာရှင်းမရဲ့ဆွဲထုတ်ရတဲ့ဥစ္စာမဟုတ်ပညာနဲ့ဆွဲထုတ်ရတာမဟုတ်နိုင်ငံတို့ပဲပညာကြီးမှဆိုလို့ပညာရတယ်ဆိုတော့မသိတမ်းမသိစမ်းတဲ့ပုဂ္ဂိုလ်ကြတော့ဟိုတဲ့ဘောဂပရိဒီဝဒုက္ခတောင်းလာတာလိုက်ခုလိုဖြစ်သွားတယ်။လူတံပေကံပေကဉာဏ်နဲ့ဥသိတဲ့ပုဂ္ဂိုလ်များကြအလုံးမတော်တာမောလိုက်တယ်။လောကပရိဒီဝဒုက္ခတောင်းလာတာမလိုက်ဘူး။ဒါဖြင့်အလောဘကြတော့ဘယ်လိုပြိဿသမုပ္ပါဒ်တမ်းမလဲအလောဘကတမ်းလို့မရဘူး။အရောအမောဟဘုလောဘကမောရရတော့လောဘကမောရလောဘကတော့တဏှာဖြစ်ဖြစ်ဥပါဒံသွားပြန်သောတာရောသောတာဒုက္ခပရိဒီဝအဝိဇ္ဇာမတမ်း။အောင်းနေမောကတော့ဘုရားပြည့်ပြည့်သင်္ခါရ။သူတို့ကဟိုဘက်တန်း။အလောဘဒေါသမောရတယ်။မတမ်းသူကပြိဿမှုကိုပြတ်။ဒါကြောင့်ဒီကြောင့်ဒီသိပြီးကြတာ။ဟောငါတို့အလောဘနဲ့ရှိတယ်။အဒေါသနဲ့ရှိတယ်။အမောဟဆိုတဲ့ပညာဥရှိပြီးရှိတဲ့ဒီကသံဃာလေကြောင့်မဟုတ်ပါဘူးဆိုတဲ့အဓိပ္ပာယ်ကိုရှင်းရတယ်။သဘောပါရဲ့။ဒါကဘယ်နဲ့ပြေသွားတော့မှဘယ်နဲ့ပြေတော့မကောင်းလဲမှာ။အဲ့ဒါချင်းဒီလိုနဲ့ကျနာရတာ။လိုချင်တော့ကြည်ရလားဒီလိုချင်အိမ်တဲ့အိတ်ထဲမှာဆောင်ပေါ့။ဒါဖြင့်အလောဘကိုယ်မှာပြန်ဒီဥစ္စာမလို့ချင်ပါဘူး။လိုချင်တာကတော့ဖြင့်နိဗ္ဗာန်ဆိုတော့လေကျနာမဟုတ်နိဗ္ဗာန်ဆိုတော့ဆန္ဒဖြစ်တယ်။ဒါဖြင့်အလောဘအလုပ်လုပ်တိုင်းပြိဿမှုကိုပြတ်မပြတ်။အရောဂါလို့နေတဲ့ပုဂ္ဂိုလ်နဲ့ဆန္ဒပါဒီနေ့အထုတ်ကြတယ်ဆန္ဒပါဒီကနေ့ရဲကြည့်နေရဲကြပါလိမ့်။ဆိုတော့အရောဂါပေါင်းပါ။အမောဟဆိုတဲ့ပညာတွေကားလို့ဆိုလို့ရှိရင်မစွန့်ရင်ဒါတည်းဒုက္ခသစ္စာဒုက္ခသစ္စာပဲဒုက္ခသစ္စာဆက်ပေါ်လို့ပဲရှိတယ်။သုံးလိုက်တဲ့အတွက်ဘုမှဒုက္ခသိမ်း။ဘယ်နဲ့ဆိုရ။ဒါဒုက္ခသိမ်းမှလေးတွေရှင်းတယ်တဲ့။ခန္ဓာဒုက္ခလည်းသိမ်းတယ်။ဒီဒုက္ခလည်းသိမ်းလိုက်။ဒီဒုက္ခသိမ်းလိုက်တဲ့အတွက်အမောဟပေါ့။ဒါဖြင့်လည်းဥပဒနာရှင်းရမှာ။ရှင်း။အမောဟနဲ့တွေ့တာကိုဘုရားကချမ်းဘယ်လိုလဲကလုံးဝလေးရှင်းတယ်။ဒါဒုက္ခသိမ်းတယ်လို့ပြောတယ်ဆိုတော့အမောဟလည်းဒုက္ခသိက္ခာနဲ့ဒီစိတ်ကံကြောရတဲ့ဒုက္ခဒီလိုဖြစ်တဲ့နေတဲ့ဒုက္ခဟုတ်။ခန္ဓာလည်းဒုက္ခပုဒ်တယ်။အဲဒါဒီဒုက္ခဒုက္ခကြီးကိုဉာဏ်လေးကလာသူလိုက်ရှင်းကြောင်းတဲ့ပရိစ္ဆေသမုပ္ပါဆက်နေတယ်။အာရိစ္ဆေသမုပ္ပါဆက်ရင်သောရရှိတယ်။သ
လိုကြောင်းတော့အလောဘဒေါသမောနဲ့ဒီတဲ့မိမိရဲ့စိတ်လိုက်ကြလေဖြစ်ခြင်းတဲ့ဒီကဘာမှဓမ္မတွေမှတ်ကြပါပရိစ္ဆေသမုပ္ပါဒ်သင်္ဘောမှမပါဘူးလို့မှာပါလေအလောဘနဲ့လူကြီးအဒေါသနဲ့အမောနဲ့ဒီကျင်းဒါကြောင့်မြေရကတော့ဟုတ်တယ်မလို့ကျင်တာမဲ့ကျင်းမလို့ကျင်တာအလောဘမလို့ကျင်မလို့ကျင်တာဘုရားပေါ်မှာမလို့ကျင်တာတော့မလဲတဲ့ခါကြတယ်ဆန္ဒပေါ်နေတဲ့ဒုက္ခဖြစ်တာပြည့်စည်ပေါ်အဲဒီဒုက္ခဖြစ်တာများတော့မလို့ကျင်တာလေမလို့ကျင်တာလေဘုရားဘောတိမလို့ကျင်တာဦးကြီးကမဲဆိုမဲကျန်လားမလို့ကျင်တာကခေါ်မဲနဲ့လူသားလို့ဆိုတာသဘောပါကြ။ကောင်းပြီအရောဂကမေတ္တာနဲ့ကြည့်တာနော်။အမောဟတာတဲ့ဒုက္ခသစ္စာအမှန်ကန်ဉာဏ်သိတာလားပြိဋိနိဒံဥစဉ်နာရင်ကိုယ်ရင်ဒုက္ခကိုပြီးတော့ဉာဏ်တော့ကဒီဒုက္ခကြောက်ဒီဒုက္ခလက်ရလို့ယခုဒီတော့ဉာဏ်နဲ့ဉာဏ်ကဘုရားသားရှိပြီးဒီကံသဘောပါလား။ဉာဏ်ကသဘောပါ။အောင်းနေဒီလိုဒီလိုကျင့်နေကြလို့ဆိုရင်ပြိဋိသမုပ္ပါမှာစရတယ်မပါဘူးစရတယ်ပြိဿသမုပ္ပါဒ်မှာဖြစ်ပါဘုရားဣစ္ဆသင်္ခါရရောဖြစ်သေးအလေကစတယ်သနာသိကြဥပါဒ်ဆိုတော့ပြိဿသမုပ္ပါဒ်အဆုံးကနေပြန်ပတ်တဲ့ဒေါသဒေါကပရိဒီဝအဝိဇ္ဇာဆိုရည်မဖြစ်ပါဘူးဆိုတဲ့သံဃာပြတ်တယ်အခုလေဘယ်နဲ့ကြောင့်လဲနော်ဘယ်နဲ့ကြောင့်ဒီလိုသံဃာပြပါလိမ့်လို့ပြီးတော့ဉာဏ်ရှိဘယ်လိုကြောင့်ဒုက္ခသစ္စာတွေမို့ဒုက္ခတွေမလို့ခြင်းခန္ဓာဒုက္ခတွေမလို့ခြင်းဒီဒုက္ခလည်းဒီဒုက္ခသစ္စာမို့ဒီဒုက္ခသစ္စာကိုသိရတယ်ခန္ဓာကြီးကိုလည်းသိချင်လို့ခြင်းတော့ဒီဒုက္ခသစ္စာသိရတယ်ဒီလိုဆိုတော့ခန္ဓာသိခြင်းကိုလည်းအလိုရှိတယ်ဘာကြဒီဒုက္ခသစ္စာကြီးကိုလည်းဒုက္ခပြင်းတာဒီပဲဆိုတာသိပဲကြောင့်ဒီပေါ်နဲ့ဒုက္ခသစ္စာလည်းမကသစ္စာခန္ဓာကြီးရဲ့ကံနဲ့ခန္ဓာကသစ္စာသစ္စာမြင်လည်းမကသစ္စာကျင်းဒီကဲခန္ဓာဒုက္ခသစ္စာနဲ့မကသစ္စာခန္ဓာဒုက္ခသစ္စာမြင်လည်းမဲ့မလို့ကသံဃာရေးကိုကြည့်ကြတယ်ဥဝိနာပဲသိသေးတယ်ကြည့်ကြတယ်ဘာသစ္စာအဲ့ဒါကိုမြင်ပြီးကြလားအဲ့ဒါကိုမြင်နဲ့ဉာဏ်နဲ့သူဒီကိုတော့ကြောင့်ဝိပဿနာဉာဏ်နဲ့ဉာဏ်ဆက်သွားကြတယ်ဘုရားကြောင့်မဟုတ်သေးနဲ့ဝိတ္တမဟုတ်ဘဲနဲ့ဝိတ္တအဖြစ်ဧကံဖြစ်တယ်ဆိုတော့ဒီနှလုံးသွင်းလိုက်ပါကျန်တော့ခန္ဓာကသစ္စာဒီလိုကသစ္စာရင်နောက်ဆက်လို့ခြင်းလေးတယ်မလို့ခြင်းတော့မလို့ခြင်းလို့ဝိသုဆိုတော့ဗာသစ္စာဒါဒီလိုကသစ္စာမှသိလာတဲ့အခါကျတော့ဉာဏ်မဲ့ဆိုတာမသိကြဘူးအဲဒီဉာဏ်နဲ့ဟောဒီပစ္စည်းဒုက္ခကိုလည်းဉာဏ်ဉာဏ်လုံးကြီးရှိတယ်ခန္ဓာကြီးဖြစ်နေတဲ့ဒုက္ခသစ္စာကိုဉာဏ်ဉာဏ်လုံးကြီးရှိတယ်ဆိုတာလေခန္ဓာဆုံးရနိဗ္ဗာန်လို့လာတယ်။ဒါကိုဉာဏ်ခန္ဓာကျင်းပြပြီးဒီဉာဏ်ကိုဆရာတော်ကဒီဉာဏ်မှာကြောက်တယ်။ဘယ်မှာဒီလိုကဒီလိုငါနေတဲ့ခန္ဓာကိုယ်ကြီးတဲ့သိတာနည်းဆက်တည်းလောဘဒေါသမောဟဒေါသပရိဒီဝဒုက္ခဒေါမနဒုက္ခရဓာတိကရမရဏအောင်သက်တယ်အဲဒီဆက်တည်းကဘယ်သူမှမလောနိုင်ဘူးတော့ကြဒါရင်ခန္ဓာဖြစ်ရတာမေးလာမှာပေါ့ခန္ဓာဖြစ်ရမေးလာတာဖြစ်ပြီးနေတယ်ဆိုတာကြီးသိတာဒုက္ခနဲ့ရပါပါလိမ့်မေးရတဲ့မေးရဆက်တည်းသတ္တမိကလောင်တာခန္ဓာ၅ပါးကခန္ဓာသတ္တမိကမိခန္ဓာ၅ပါးကလောင်တာလောင်တာနဲ့မိတွဲကြည့်ဖြစ်နေပါဘောလားလောင်တာနဲ့မိတွဲကြည့်ဖြစ်မှဒီတယ်ကိုယ်ရင်ဉာဏ်လေးကလည်းဒီဥစ္စာဟုတ်လောင်နေတာတကယ်ဉာဏ်နဲ့ကြည့်ရတာတကယ်မြင်ပြီးမြင်ချင်းဒီသိဉာဏ်ဆိုတာလိုရှိရဒီလိုဒီကမှလည်းဘာမှလိုကြတော့မြင်ဒီသိဉာဏ်လောင်စာသိနဲ့နင်းနေတာပဲဒီပြန်ပါတယ်အောင်ကြသိပါရှိသေး
ကျန်တာပါရှိသေးတယ်လောင်စာသိင်းနည်းရကိုသာလူရှိတယ်ဆိုပြီးတာလောင်စာသိင်းနည်းရကနိဗ္ဗာန်ဟုတ်လားဒီနည်းနဲ့မြင်လာရမင်းကြီးဘောကြဒီဒါပြန်အခုဉာဏ်လေးမင်းညာလည်းပုံနေပါလေဉာဏ်ဥသိတိကာလလောင်စာသိင်းနည်းသာလူရှိဒီတော့ကြောင့်ဒီပါဘုဒ္ဓကျမ်းလားဘာဒါနဝိဒဒါနအဲ့ဒါကြောင့်ဝိပဿနာဉာဏ်နဲ့ဉာဏ်တော့လောင်စာသိင်းမင်းကျင်တာကိုလို့ရှိတယ်ဟုတ်ကျမ်းကောင်းပြီဒါဖြင့်လောင်စာသိင်းမင်းချင်းကိုသာလို့ရှိတဲ့ပုဂ္ဂိုလ်သူကြောက်ပြီးဝိဒဒါနအစစ်စစ်လေးတော့ကြောင်းတဲ့ဝိဒဉာဏ်နဲ့ရှင်းမင်းဆက်တယ်ဟုတ်လားဘာလဲဝိဒဉာဏ်နဲ့နော်ဒီဆက်ခြင်းလေးဒီဆက်ခြင်းရင်လို့ရှိရင်ဝတ္တကျင်းမင်းတို့ဆက်ခြင်းရရင်ဝိဒဒါနဆိုတာဘေကကြဟောမေးတာဖြင့်ဒီနေ့ဒီသစ္စာမြင်တဲ့ဉာဏ်နဲ့တွဲတဲ့စေနာနဲ့ဒါလည်းမှကြသစ္စာမြင်တဲ့ဉာဏ်နဲ့တွဲတဲ့စေနာနဲ့ဒီတော့ဉာဏ်တော့ကိုစေနာရလိုက်ရဉာဏ်တော့ကိုစေနာလိုက်ရတယ်ဆိုတော့ဒါလေးကိုဓမ္မပြောပြပါဉာဏ်တော့စေနာရလိုက်ရတယ်ဆိုတာဘုရားကကရဏကြီးကဝေဒနာမင်းလူလိုက်တဲ့ဒါနတိုင်းပြည်ရင်းနေတယ်ကွာသင်္ကေယနာတွေသံဃာတွေပြည်နေကြောက်ကံများတွေကိုရှင်လို့လူလိုက်တဲ့ဒီပရိဒဉာဏ်ရပြီးတဲ့ကလာနိဗ္ဗာန်ကိုသာလူရှိလူလုပ်ပါတယ်လို့ဆိုလိုက်တော့ဒီဒါနတွေကနတ်ပြည်ကသွားကျင်းနေတယ်ဘုရားရှိခိုးနည်းနည်းဉာဏ်ကိုသာကျိုးပိတ်ချလိုက်တော့တဲ့ဓမ္မတွေဉာဏ်နောက်ကိုသိနေလိုက်ပေါ်ကြဉာဏ်နောက်တိုင်းစေနာကကောင်းဆောင်ရင်အများတို့ဝိဒဉာဏ်မင်းတက်မှာတွေ့လိုက်တဲ့ဥစ္စာစေနာတိုင်းကျိုးသိနေမယ်ဆိုလို့ချင်းဘုရားလည်းမဖြစ်ဘူးနိဗ္ဗာန်ရောက်ဘောကြဉာဏ်နောက်ကိုစေနာကလိုက်နေရတဲ့ပင်တဲ့ဘုရားလည်းဖြစ်တယ်နိဗ္ဗာန်ရောက်အဲ့ဒါစေနာနဲ့ဉာဏ်ဒီဝိတ္တတဲ့ပုဂ္ဂိုလ်မှာစေနာကနောက်လာရဲ့ဉာဏ်ကဥဒိဉာဏ်သွားရလို့စေနာလိုက်ရတယ်ဆိုတော့ဒီကြလားဟောမေးတာဖြင့်ဒါကြောင့်ဘုရားကဒီခုလုပ်တဲ့ကံဟာကွာမင်းတို့သစ္စာမြင်တဲ့ဉာဏ်နဲ့ထူလိုက်တာတဲ့အခန္ဓာအသုခကံဟိကျမ်းပါလေဒီကနေ့ပါလေအခန္ဓာအသုခကံဆိုတဲ့ကံလို့ကဆိုတာဟဲ့ကံကမကင်းလို့ကပါနေတာသင်ရဲ့မဲခင်ကိုဆိုရင်ဘောကြကံလို့ကဆိုတာတဲ့သင်ရဲ့မဲခင်ကိုပါလို့ဆိုတယ်ဒီဝဒနာဉာဏ်နဲ့မဲခင်လာပါဒါပဲဆိုလိုက်ပါတယ်ဆိုတော့သူကမင်းကံကမင်းထင်လို့ဆယ်တယ်မလားငါညာတော့လိုက်မလားလို့နေတယ်လေနေတယ်ကံကိုညာနဲ့နေပြီးတာလားဥဆောင်ကျင်းကံကိုညာနဲ့ဥဆောင်သွားတဲ့ခါကျတော့ဘိုးတဲ့ဒီကံတွေရတဲ့ဆိုလို့ရှိရင်သူ့ဥဆောင်ကိုကျဲတယ်နိုင်ရဲ့အဲ့ဒါကဝိဒဒါနသူပြီးတော့ဘုပြောတဲ့ဉာဏ်ရနှလုံးသွင်းတဲ့ပုဂ္ဂိုလ်ကြတယ်။ကံကဥမဆောင်ဉာဏ်ကဥဆောင်တယ်ဆိုတာသိချင်ပါဘူး။ဒါနဲ့ဆရာတော်မှတော့မသိဘူး။မလို့ဘူး။ဟောကြလား။ကောင်းပြီဒါဖြင့်ဒီလူကနာဒီကားပဲဆိုလို့ရှိရင်ဉာဏ်ဥဆောင်တဲ့အတူဖြစ်တဲ့အတွက်ကြောင့်ဉာဏ်နဲ့ဘာမြင်လို့ပါဉာဏ်နဲ့ဒုက္ခဖြစ်တာ။ဉာဏ်နဲ့ဒုက္ခနဲ့သိသိဒုက္ခဉာဏ်လိုက်တဲ့အခါကျတော့ရှင်ဒီအရေဥပဒနာဆံတဲ့ဉာဏ်ဖြစ်ပြီးသစ္စာဥပဒနာသစ္စာရှိတဲ့ဥပဒနာကျင်းလားသစ္စာရှိတဲ့ဥပဒနာဖြစ်လေတော့ကြောင့်တဲ့ဒါနရောကောင်းဆောင်ကြတယ်ဒါနစေနာရောကောင်းဆောင်ကြလားတဲ့ဉာဏ်နဲ့ကောင်းဆောင်ဉာဏ်ကောင်းဆောင်စေနာတော့လို့အဲ့တော့ကိုသွားခြင်းနဲ့လားမသွားဉာဏ်သွားခြင်းနဲ့လားစေနာသွားခြင်းနဲ့လားဉာဏ်သွားခြင်းနဲ့လားအဲ့ဒါကြောင့်ကျင့်နေကြတာအက္ခဏာရတုကကံပြရှိတယ်ခေါ်တယ်
ရှင်းပါတယ်ကံပြတ်သွားလို့လားလို့မဲတဲ့အခါကျတော့မဟုတ်ပါဘူးတဲ့ကံသားကကြောက်တယ်ဒီဒေနာထဲမှာဒီရှိနေတဲ့ထဲမှာလည်းဒေနာဘာပဲနဲ့ရှိမှာပါတော့ပါတယ်ဒါကဘုရားနိုင်မှာပါရင်ပါ냐ဆိုတော့သူ့ကိုယ်ဒီသင်္လို့နဲ့ကျေရဉာဏ်ကောင်းဆောင်တဲ့ဉာဏ်ရှင်လို့ကျေရတယ်ဒီကံကိုသူ့တိုင်းရတဲ့တော့အောင်လုပ်ရှင်းကံတိုင်းရတဲ့ဘုရားဆုံးဉာဏ်တော့အောင်လုပ်ထားတယ်ဆိုတော့ကြောင့်ကံပြတ်ဆိုတဲ့သစ္စာနဲ့တဲ့ကမှာရှင်းကံမပါလို့ကကံပါရဲ့နဲ့ကံခါဆိုတာဖြစ်ပါတယ်ဘုရားဖြစ်ဖို့ဖြစ်တဲ့ခြင်းပါပါတယ်ဆိုတော့မှတ်တော့ပါရင်ပညာရဲ့ဥပ္ပံနေလေဒီဥပ္ပံဘုရားလုံးကိုရမေကြီးဝေဒနာမင်းဆိုမှလောက်ကခံရတော့ပါတာပဲဒါတော့ကံကျိုးလေးတွေကဘယ်ဖြစ်ဖြစ်နိုင်ကြလားသတိဉာဏ်ရကြလားလို့ပြောတဲ့အခါကျတော့ကံကကောင်းဆောင်နိုင်ရတယ်ပဲဒီလိုနဲ့ဒီလေးမှာတော့ဘုရားလုတ်ကြတဲ့ကျိုးရဲ့ဥစ္စာနဲ့သူတို့တော့ဥပ္ပံနေလေပါတော့ပါရင်ပညာဆိုဘုရားဥပ္ပံဉာဏ်ဥပ္ပံသွားတဲ့ဉာဏ်ကြီးကံဆက်တဲ့ရင်းနေကြကောင်းပြီတော့ကြဒါဖြင့်ဉာဏ်နဲ့တူတဲ့သူပေါ့ဉာဏ်နဲ့တူတဲ့လူဆိုတော့မသိကြသေးဘူး။ကောင်းပြီဒါဖြင့်အက္ခဏအတုကကံနဲ့တူတာဒီလိုဘောပါပါလားကံနဲ့ကံကနည်းနဲ့ကံကပဲကောင်းတယ်သုက္ကကံရိုးနဲ့တူလို့ချင်းသုတိကောင်းအကံကံနဲ့သုက္ကရောတူလို့ချင်းသင်္နနာတို့ရှင်နာကြီးတို့ပေါ့ဒါကြအကံနဲ့အသုက္ကကံဆိုနိဗ္ဗာန်ဒီနေ့အကံနဲ့အသုက္ကကံဒီတခါဟောနေတယ်သဘောပါရဲ့ဘယ်နည်းနဲ့ရေးတဲ့တိုင်တော့ဒီကရာမကြတော့ဘူးပြီးတော့အန္တေကျင်ရာမေယံကျွန်ုပ်တို့ဒီရာဂရိယာကဆက်ရှိကုန်တဲ့ဣဒ္ဓတတိသရဘာသောမိတို့ဖြင့်ပฏิတိတံလွန်ကင်းခြင်းတဲ့နှိစ္စ၏နေထသောသံဃာရဝံချရဲ့ပမာချဝတ်ပိုက်ဒီလိုဖြစ်နေတဲ့သံဃာရဝုဟုဆိုဘုရားလွန်တရားကြောက်ကြပါကုန်ပြီဖြစ်၍ဒုက္ခဒုက္ခများတာသံဃာလို့ဆိုတဲ့ဒုက္ခသံဃာဆိုတဲ့ခန္ဓာသံဃာကိုဆိုပါလေခန္ဓာသံဃာကြီးတဲ့တော့ခန္ဓာကဖြစ်တဲ့ဒုက္ခဒုက္ခအဲ့ဒါကြီးကြောက်သံဃာရဝံချရဲ့ပမာချဝတ်ပိုက်ဒီလိုဖြစ်နေတဲ့သံဃာရဝုဟုသုတိတိဂရိကြီးပို့တိကြီးသုတိသုတိရောဘယ်လိုကြီးသုတိရောဘယ်လိုကြီးရောသုတိရောအဲနော်ဘယ်လိုကြီးဒုက္ခဒေသသုတိရောသုတိကသုတိကဘယ်လိုနေရအမေတိဖြစ်တယ်သေရအဲဒီဒုက္ခကြီးလည်းနေတဲ့စိတ်ရရှိဒါကြီးကိုသိတယ်လို့မလဲခြင်းဒီဒုက္ခကြီးလည်းနေတာကိုလည်းသိတယ်ကိုယ်ရင်းနဲ့သိကြည့်ကြတာဒီတော့ဒုက္ခပြရနိဗ္ဗာန်ကိုဒီမှန်းကြီးသူ့မှာကြောက်ရဒုက္ခပြရနိဗ္ဗာန်ကိုလည်းမှန်းကြီးသူ့မှာသိညာအဲသံဃာဝံချရပမာဆက်ရပိုက်ဒီလိုဖြစ်နေသံဃာကိုဘုရားတည်းရဲ့ဉာဏ်နဲ့ဉာဏ်လေးဖြစ်အလုံးစုံသောစိတ်ကျင်းကြသည်ဖြစ်ပါ၏သံဃာဗျံသံဃာဗျံခြားရပါမှာခြားရတော့ဒီလိုဖြစ်နေသံဃာကိုဘုရားလွန်တရားကြောက်ကြပါလို့ရှိဒါတော့သံဃာကိုဗျံဘုရားကျမ်းရကုန်ဟုတ်တယ်ဖြစ်နိဗ္ဗာန်သတိလို့မြင်ရဆိုတာနိဗ္ဗာန်ဆန္ဒနဲ့ကြည့်တယ်နိဗ္ဗာန်ဆိုတာကိလေသာမှုခန္ဓာမြင်တယ်လို့ခေါ်တယ်ဘုရားမြင်တော့လည်းဒီလိုသုတ္တတ္တဉာဏ်နဲ့သံဃိလက္ခဏာရှိတဲ့နိဗ္ဗာန်ကိုကျင့်လို့အဲဒီနဲ့ပုဂ္ဂိုလ်လာပြီးတော့ဒီနိုင်ငံရမှုကျင့်ပြုပြီးကြလားနိဗ္ဗာန်အောင်ခြင်းနဲ့ဉာဏ်တစ်ခုကိုရခြင်းရောက်ခြင်းကျင့်ကြရည်ရှိဒီကြောင့်ဒီဓမ္မရဲ့ကျင့်ရမယ်နော်သံဃာဝံစာရပမာကြကြပိုက်ဖြစ်နေတဲ့သံဃာဘုရားကိုဘုရားလွန်တရားကြောက်ကြပါကုန်ပြီရှိသောတောကံရာဘုရားမဟုတ်တာကျမ်းရကုန်ဘုရားဖြစ်နိဗ္ဗာန်နိဗ္ဗာန်ဆန္ဒနဲ့ကြည့်ဖို့ဒီကရဏကာမမကြမတင်ဆိုရင်ကုညအစောရဉာဏ်ကိုပြုပါရင်ကျိုးနာဉာဏ်နဲ့သက်ရှင်ဉာဏ်ပညာသက်ရှင်ဝေဒံတို့ဉာဏ်ကြီးရှိတော်မူပြီးရှိသ
Okay, then we are very aggressive in the Russia, to the Congo, Onyamu, to the Temple of Giri, Onyamu of Giri. So come, what does it mean? You have to be together, no one come and do it, and you need to right. What can you do? No one will your man. So that's it. Then you have to do it. What does you understand? What does it do? You have to do it. No one will your man. If you will download the Jazzo that has become a project of variable, and the God was not only said, then you get when you see it, even in there, don't go on and how to walk. The thing that the only nice advantages of the other men, people from our age or an equal, Congress, and you saw the EU. The money we are on the now we are on the job. As a matter of sense, we are doing the young. And the Kenyan generation is not a common. Kina Bunyadana, Inadana, Bunyana. He gave it. Oriado, Uda Budo, Sinaga, in the Bagon of Bunyas, and Namlega, Samia, say, you are saying, you look too good at a common good and Sinaga and wrong. And the real marriage, as a general, they are said of Asram, or as in the Amatam, they are significant. Even Radi Raviadima, Sadi, Sangam, Dogon, Sangam, and Ruban and the people. If it were in a Rosia, Tonga, the senior government, took it very much the senior and now you are very senior. And the senior, I come to Barambo, which is a Ranam. On the way, she put him on a regular, Madame Vinessa, Megan Parano, as the Nessa, your mother around. Ima Zangrova Nessa, you took Siena, Ping that we don't get on night. Randam and Diego, Prince of the King, then you did a Nijari, Sabaka, Nessa, Longo, Tapua, Pongo, Aricom. I will manage the Tanzania, so Baro East. You got that over the Bongo, and made the Notonia, and Sati Tanya. Only our Super to Bongo, the road to the one, only say. Look at that, so send that, like that, only that, taking out on your one of the 60 yards, only one to sit out, I will only.